ကရင်ပြည်နယ်လှိုင်းပွဲမြို့အခြေဆိုင်အကြမ်းဖက်ဗမာစစ်ကောင်စီဗျူဟာသည်လှိုင်းပွဲမြို့ရဲတို့ကိုလက်နက်ကြီးလှည့်ထားတယ်လို့အမည်မဖော်လိုသည့်သတင်းတစ်ခုထံမှသိရှိရပါတယ်အကျန်းဖတ်ဗမာလက်နက်ကြီးကိုလူထုရှိရာအရက်သေးကိုပဲလှဲ့တော့အကျန်းဖတ်ဗမာစစ်ကောင်စီတပ်ဖွဲ့ကယူများယူနေပြီးလားမသိဘူးဖြစ်လာရင်လူထုတဲပြစ်ထဲမဲ့သဘောဖြစ်နေတယ်ဟုဆိုပါတယ်။ဗန်အန်မျိုးရှိအရက်သားပြည်သူတော်တော်များကမျိုးရင်းတိုက်ပွဲဖြစ်လာမှာကိုလည်းစိုးရိမ်နေလို့ဆိုပါတယ်။ဘာဖြစ်ဖြစ်ဒီတခါအကျန်းဖတ်စစ်ကောင်စီအဖွဲ့တွေအမြင့်ပြည့်ရင်ရပြီးဘာတွေပဲဖြစ်နေပါစေလက်ခံမယ်။တိုက်ပွဲဖြစ်မှာကိုစိုးရိမ်ပေမဲ့အကျန်းဖတ်ဗမာစစ်ကောင်စီအမြင့်ပြည့်ရင်ရပြီလို့အဆိုပါသတင်းရင်းမြစ်ကပြောပါတယ်။အခုရက်ပိုင်းတွင် KNU တပ်မဟာငန်းအရက်သားသွားလာနေထိုင်သည့်နေရာအိမ်ရွာတွေကိုအကျန်းဖတ်ဗမာစစ်ကောင်စီအဓိကပြစ်မှတ်ထားတိုက်ခိုက်နေပြီးဖာပုံမြို့တွေကိုဘုံးကျဲတိုက်ခိုက်လို့လူနေအိမ်တွေပျက်စီးခဲ့တာရှိတယ်လို့သတင်းရရှိပါတယ်။ကျန်းဖက်ဗမာစစ်ကောင်စီအတိုင်းဝိုင်းဘက်ကတော့ဘာမှစိုးရိမ်စရာမရှိပဲဗန်အမျိုးတဲအထိတော်လန်ရေးတပ်ဖွဲ့တွေဝင်လာဖို့မလွယ်ပါဘူးလို့ဆိုပါတယ်။လာရင်မျိုးတဲရောက်ဖို့အဝေးကြီးပါရောက်အောင်လာရင်တော့မှကြော်ဖြဲရအစ်စ်တွေအတော်ကြကြစူးစမ်းရမယ်။မျိုးလုံးကြုံရေးစင့်ကိုကြော်ဖို့မရနိုင်ပါဘူး။ဗမာစစ်ကောင်စီအတိုင်းဝိုင်းမှပြောတာကိုအဆိုပါသတင်းရင်းမြစ်ကပြန်ပြောပါတယ်။တောင်ပိုင်းမှာကရင်အမျိုးသားလူမျိုးရေးတက်မတော်နဲ့ဒီဘက်ကပြည်သူ့ကာကွယ်ရေးတပ်ပူးပေါင်းအဖွဲ့တွေရဲ့စစ်စင်ရေးဆောင်ရွက်မှုတွေအောင်မြင်မှုတွေအများကြီးရှိတယ်။အဓိကတော့တင်ငန်းညီနောင်ဘက်မှာဆိုရင်ကရင်အမျိုးသားလူမျိုးရေးတက်မတော်နဲ့ကော့ဘရာပူးပေါင်းစစ်ကြောင်းတွေအနေနဲ့355-356နောက်တင်ငန်းညီနောင်ရဲစခန်းနောက်ဖလူစခန်းအဲ့ဒီတရင်တွေပါတိုင်းနိုင်တဲ့အခြေအနေတွေဖြစ်လာတယ်။အခုလဲဆက်ပြီးတော့တိုက်ပွဲတွေအကောင့်ထဲပေါ်နေတယ်။မကြခင်မှာလဲအဲ့ဒီဘက်မှာဆက်ပြီးတော့တရင်တွေဗျူဟာတွေကိုတော်လန်ရေးပူးပေါင်းအဖွဲ့တွေကတိမ့်ပိုက်တိုက်ခိုက်နိုင်မှာကော့ဂရိတ်ဘက်မှာဆိုလို့ရှိရင်လဲကရင်အမျိုးသားလူမျိုးရေးတက်မတော်နဲ့ကြားဖြူစစ်ကြောင်းဒေါနာနောက်အထူးစစ်စင်ရေးတက်ဖွဲ့နောက်ရန်ကုန်တက်ရင်ဂလုံငကားနီအဲ့ဒီစစ်ကြောင်းတွေပူးပေါင်းပြီးစစ်စင်ရေးတွေဆောင်ရွက်နေတာရှိတယ်နောက်ကြာအင်းစိတ်ကြီးနဲ့နေဆက်စခန်းတွေမှာဆိုရင်လေကရင်အမျိုးသားလူမျိုးရေးတက်မတော်နဲ့အထူးစစ်စင်ရေးတက်ဖွဲ့နဲ့ပူးပေါင်းအဖွဲ့အနေနဲ့တိုက်ခိုက်သိမ်းပိုက်နေတာရှိတယ်။ကြိုက်တုံဖြူဟာဆိုရင်လေကရင်အမျိုးသားလူမျိုးရေးတက်မတော်နဲ့အထူးစစ်စင်ရေးတက်ဖွဲ့အဖွဲ့တွေပူးပေါင်းပြီးသိမ်းပိုက်လိုက်နိုင်တယ်။ဖြူဟာမူပါအရှင်ဖမ်းဆီးလိုက်နိုင်တယ်။နောက်ပြီးတော့မဲတယောထစခန်းရေတယောက်စခန်းအဲ့ဒီစစ်ကောင်စီရဲ့အဓိကကြတဲ့နေဆက်မှာအခိုင်အမာတက်ဆွဲထားတဲ့စခန်းတွေဆိုရင်လေကရင်အမျိုးသားလူမျိုးရေးတက်မတော်နဲ့အထူးစစ်စင်ရေးတက်ဖွဲ့ပူးပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးလက်နက်တွေလည်းသိမ်းဆီးထားနိုင်တယ်။စစ်တုံးပန်းတွေလည်းရတာရှိတယ်။အသေးလည်းရတာရှိတယ်။စကစားဘက်ကစခန်းကိုစွန့်ခွာပြီးတော့ထိုင်းဘက်ကိုအားလုံးထွက်ပြေးသွားတယ်။ဆိုတော့အောင်မြင်မှုတွေကဆက်တိုက်ဖြစ်တယ်။ရှေ့ဆက်ပြီးလဲဒီဘက်မှာအောင်မြင်မှုဖြစ်လာမယ်အဓိကတော့ဒီဘက်မှာရှိတဲ့ကရင်အမျိုးသားလူမျိုးရေးတက်မတော်တက်ရင်တွေနဲ့တော်လန်ရေးပူးပေါင်းအဖွဲ့တွေကသူ့နေရာသူ့ကဏ္ဍနဲ့သူ့တာဝန်ခွဲပြီးစစ်စင်ရေးကိုတပြိုင်တည်းအရှိန်အဟုန်နဲ့လုပ်နေတာပေါ့တော်လန်တို့ရဲဘော်များအနေဖြင့်ညီညွတ်စွာတိုက်ပွဲဝင်ရန်အချိန်ကြာရောက်ပြီဖြစ်ကြောင်းကရင်အမျိုးသားအစည်းအရုံးကာကွယ်ရေးဌာနဌာနမူယနေ့မတ်လ26ရက်တွင်ကြေညာချက်ထုတ်ပြန်လိုက်သည်တော်လန်သောမျိုးချစ်ရဲဘော်များအား KNU ကာကွယ်ရေးဌာနဌာနမူ၏တိုက်တွန်းအားပေးစကားကိုကရင်အမျိုးသားလူမျိုးရေးတက်မတော်ဗဟိုဌာနချုပ်ကယနေ့မတ်လ26ရက်ညပိုင်း၌ထုတ်ပြန်ခဲ့ခြင်းဖြစ်သည်အားလုံးစုစည်းညီညွတ်စွာဖြင့်အောင်မြင်မှုပန်းနိုင်သို့ရှေ့ဆက်လျှောက်လန်းတိုက်ပွဲဝင်ရန်အချိန်ကြာရောက်ပြီဖြစ်တဲ့ဟု KNU ကာကွယ်ရေးဌာနဌာနမှူးကဦးစွာပြောကြားသည် KNU ထိပ်ပိုင်းခေါင်းဆောင်များအနေဖြင့်စစ်အာဏာရှင်အပါအဝင်အာဏာရှင်စနစ်တိုက်ဖျက်ရေးစစ်ရှိန်မြင့်မြင့်အကြောင်းရခိုင်ကလည်းအတိပေးပြောကြားမှုများရှိတော်လဲကာကွယ်ရေးဌာနတာဝန်ခံကတော်လန်ရေးရဲဘော်များအားညွှန်းဆိုပြောကြားသည့်ယခုကြေညာချက်မျိုးပထမဆုံးအကြိမ်ထုတ်ပြန်လာခြင်းလည်းဖြစ်သည်ကရင်လူမျိုးနည်းတူအခြားလူမျိုးတိုင်းဤပန်းတိုင်ဖြစ်သည့်ငင်းချင်းရေးနှင့်လွတ်လပ်ရေးကိုရဲဘော်တို့ရဲ့အသက်သွေးချွေးများဖြင့်ပေးဆက်မှုအားအလေးထားဂုဏ်ပြုအပ်ပါれအနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံသစ်ငင်းချင်းနဲ့လူပောင်သစ်တိဆောက်ရန်အတွက်အသက်ပေးဆက်သွားကြတဲ့သူရဲကောင်းတော်လန်သောမျိုးချစ်စစ်တီတော်အားလုံးနှင့်ကိုလက်အင်ကာပေးဆက်သူများကိုလည်းအမှတ်ရဂုဏ်ပြုအပ်ပါれ
ตอนนี้ตัวเองก็มีหาจะโนรู้ยังแต่ดูนี่มีหมู่ลุล่ามูเรโก้พิเศษเลยสกังสีจัมพ์แต่สู้กูสั่งจะกากรไปเกจ้าดูรีเวพิบาร์เลยหูเกย์อยู่กากรยี่ฐานะฐานะมูกะเปียดีเชียร์ยิ่งจะตาสว่าแต่เป้วิ่งเกจ้าดีจ้าสงสติโรมีกูเล่เองก็เป็นสตูมีกูนั่งยันต์ไม่ได้แม้ที่สามหมู่ด้วยแม้แต่เด็กก็ไปทุกคนอยู่อดีตหูเลยเปียดี ตอนนั้นเราไม่ใช่เยาวรุเยาวรุเยจูซาอาทอมุคักเคมีกูจังจังขนาดมึงเนี่ยยังส่งตัดดีรึฮะจะโนรู้นั่งเงี้ยเนี่ยแต่ยังน่ามีบาปีดูมีอาลงเย่กันจะมากูปงพอไปนี่เลยยารีพิทลูเยาวรุเย่พิทาดีคดีกูมีฮะจะโนรู้มีเรื่องท้าดอลุลเลปีเดียมีท้าดอนั่งเงี้ยเตจีที่สาวยันตัวมีเรื่องเจ็บเยาวรุเย่นี่น่าขันเป็นสมุนยาฮะน้องอาเม่มีสติมีอัตัวลุลเล่เชมีดาวกูสังเจียนเบบี สั่งละทุนดาวเสมาลุยงจีบาร์เร่ฮูเล่เกย์ยูกาเวย์ธานาธานามูกาเปียดีตอนนี้เย่บอมยาเนปีดาวเวนทันสองยาร์เร่สี่อาทิตย์เต็มหูจีมาเจเน่ลูกสาวดีเอียร์ไรน์เวนสิเกนชีบีได้เปลี่ยนเย่บอมไรน์ไรน่าสังเทียมีจิ้งวุสิเกมียากูกิติจ้าจ้าจินดงกาแม่แม่กันกันชีสได้เปลี่ยนเวนตัวเย่ตรีเป็นมาจ้าดี อ่ะคู่เชิงฮะปริปข้าเจ้ามีจ่าเป็นพิลาจ่าเร่แต่ยังน่าปิดดูปิดดามยาเย่แต่โอเอ็นซีเจียเจนี่ยังส่งความเลี้ยอากาเกวลูอัลลานีดูมยาอันนี้มีตัววาลาเจงกูตรีมูจ่าเย่ลูวาเร่อาลงกูจอดายังตามข้อยจ่าเวกูนี่สังเสาร์ป้าตุรุปจ่ายเอาลามีเบียนเนียมยากูตาสีกาเกวจ่าว่าหูเกย์ยูกาเกวยธานามูกาเปียดี มุกี้เนี่ยมอลมีไอ้มิวสิเรื่องปงเจ้าได้ใครเขียนบีน่าไปอาณาเต้อาจารย์เปิดมาสิกองสีจะเพื่อเวียนมาโยนแน่ลงจงยินเนี่ยเอเซียนเสียมุกี้กูสุดท้ายสุดลูกเดินเจ้าลูกสองลาเจ้ามอลมีไอ้มิวเขียนมีกับเปียดีและชีมอลมีไอ้มิวเรื่องเอาไว้พี่ก้าเกียร์ไหนแต่สายยาเยอะกว่าเท่าเขียนซาเปียต้าไหนมาด่าเลยการละแม่ยังชาเปียมีพี่เจ้าอาจารย์เปิดมาสิกองสีอีมิวเนี่ยเอาโชยมุกะยุ่งจ้ามุกี้พิลูกท้าดีหูมอลมีไอ้มิวเขียนมีกับเป
အများစုနေထိုင်သည့်အရှေ့တောင်တိုင်းစစ်ဌာနချုပ်နှင့်ဝင်ကြီးများအင်အားတွင်သို့ဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခံခဲ့ရသောကြောင့်အဆောက်အုံများထိခိုက်ပျက်စီးခဲ့ပြီးအကြမ်းဖက်ဗမာစစ်ကောင်စီဘက်မှလုံခြုံရေးတိုးမြင့်မှုများပြုလုပ်ခဲ့သည်ကြောင်းသိရသည်ပြီးခဲ့သည့်မတ်လ24ရက်နေ့နေ့လယ်12နာရီဝန်းကျင်အချိန်ခန့်တွင်အင်အားစုအဖွဲ့ဝင်များကမော်လမြိုင်လေစိတ်ကိုဒရုန်းဖြင့်ပုံချတိုက်ခိုက်ခဲ့သောကြောင့်နေရင်ပြေးလမ်းနှဲငယ်ထိခိုက်ပျက်စီးခဲ့ပြီးနောက်ယခုလိုလုံခြုံရေးတင်းကျပ်လာခြင်းဖြစ်ကြောင်းလေစိတ်အနီးပတ်ဝန်းကျင်ရှိအမည်မဖော်လိုသူဒေသခံတဦးကပြောသည်အဆိုပါလေရင်ကွင်းတိုက်ခိုက်ခံရပြီးနောက်မော်လမြိုင်မြို့မင်းရွာကျေးရွာရှိတိုင်းရင်တားရင်ကျေးမှုစင်တာဝင်းတွင်လည်းဒရုန်းဖြင့်ထပ်မံတိုက်ခိုက်ခံခဲ့ရသောကြောင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များမှလူသွားလူလာများသည့်နေရာများတွင်လုံခြုံရေးတင်းကျပ်ထားပြီးဧည့်သည်ရင်စစ်ဆေးမှုများစတိုက်လုဆောင်လာကြောင်းလည်းမော်လမြိုင်မြို့ခံများကပြောသည်သတင်းတွေကထွက်ပြီးတဲ့နောက်မှာမြို့ထဲမှာစစ်ကားတွေနဲ့အင်အားပြတဲ့သဘောလဲတော့ဧည့်သည်ရင်တွေပါကောက်စစ်တာတော်တော်ဆိုးဆိုးပဲခါတိုင်းထက်ဧည့်သည်ရင်စစ်တဲ့အခြေအနေကလည်းငြိမ်နေတာကြာပြီးဆိုတော့ပြီးတော့လမ်းစုံလမ်းကွာတွေမှာစစ်တာတွေလည်းလုံနေတဲ့အခုမနက်အထိမော်လမြိုင်မြို့ခံတဦးကပြောသည်စစ်သားတွေထိခိုက်ဒဏ်ရာရတာမျိုးတော့မတွေ့ရဘူးပြီးခဲ့တဲ့နှစ်ကလည်းဒရုန်းနဲ့ပုံကျဲခံရသေးတယ်အဲတုန်းကတော့အဆောက်အုံတွေထိခိုက်ပျက်စီးတာတွေရှိခဲ့တယ်တရင်ကတော့မထွက်သေးဘူးအခုကတရက်တည်းမှာပဲနှစ်ကြိမ်တောင်ဆိုတော့အရင်ကထက်လုံခြုံရေးတွေတိုးထားတယ်ပြောသည် KNU ထိန်ချုပ်နယ်မြေမူတော်ခရိုင်တပ်မဟာငါအကြမ်းဖက်ဗမာစစ်ကောင်စီတပ်ဤစစ်တပ်အာဏာသိမ်းပြီး3နှစ်ကျော်ကာလအတွင်းနယ်မြေအတွင်းရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်း24ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်း KNU ဘက်ကထုတ်ပြန်ထားသည်KNU ကရင်အမျိုးသားအစည်းအရုံးမူတော်ခရိုင်တပ်မဟာငါးနယ်မြေဖာပုံမြို့ဤတောင်ဘက်ရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်စခန်းများအကြားကူးလူဆက်သွယ်သည့်လမ်းကြောင်းအလုံးကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လှန်ရေးပူးပေါင်းတပ်တို့ဤပိတ်ဆို့တိုက်ခိုက်ခြင်းခံရသည့်အတွက်စစ်ကောင်စီဘက်ကနေကြောင်းတိုက်ခိုက်မှုအပြင်းထန်လုဆောင်လာသည်ဟုသိရသည်
มูดอขยายด้วยลูกผู้โตเนี่ยลูกโตมิวเนี่ยโตมิวเรื่อยๆอาจารย์พ่อมาสิกังสีกะจะได้เรียนเพียงนี้เองพิเศษได้ขยันมูลูกสาวนาดีเพียงนั่นแหละจีเสกูพิเศษได้ขยันมูเพราะยังต้องอยู่ได้ขยันมูยาเลยสมัยเปียลูกสาวนาจังเลยเกี่ยนอยู่แต่มหางาทุกอย่างท่าจะอย่างตียาดี เกี่ยนอยู่แต่มหางาเปียกวิญญาณดูดูดีอาบูมูจีโซกเลรูกะตุลูแลนจังไปสู่ขยันรอแลนจังเป็นลาบูอัดตัวตุลูเบกะมิวมิวตงบีพิเศษได้ขยันนี่ราพิเตในนี้มาลาพิเตเชิงโซยินทรงเนี่ยตุลูพิเตทรงเนี่ยกะนิยอนยาโยพิเตฮาบูมิวเรมาสไตพิเตมิวกาลูเรจันโนรูเบกะทุกคนไปเรตชูการอจันดีเรมิวเรมาในนี้เอียบิ่งบงเจดีเรกูตียาดี ยักษ์คู่มาลาเรื่อยอาจารย์พ่อมาสิกังสีอีในจังได้ขยันมูและในจีบจะขยันมูพร้อมยิ้มยาต้องอยู่ได้ขยันมูยาลาดีอัดตัวมูจะขยันด้วยสิที่ตาขยันยาตาที่ใครตีสมมูยาเปล่าลาจังเสียงนี้ดีที่ตาขยันรูดูยาเลยแต่เนียบีแต่เนียบยังช่วยเต็งเสียงนี้ก็ยักษ์คู่ลาเรื่อยเสียงอุ้ยจะทำจอทัดดูลาจังเลยมูจะขยันไปกับเบียดี ปีเกดียเทเรนพาบอมยูชิยกว่าด้วยเนี่ยรูดอมยูเนชิเจียวอาเมียบยาเรนอาจารย์พ่อมาสิกังสีเดมะจะได้เรียนเพียงในเส้นงาจิงเทมเนปงเจได้ขยันมูลูกสังกาปงดีบ้าลงยี่เดียจบปีชาตัวเกจังเกย์ยูมูโดขยันกะแต่เรียนทุกอย่างท่าดีปีเกดียันนี่มาซาเดนยูพาบอมยูต้องไปเชนเวนชีดีสภากาเสบิวฮาเชช่าเชดาวนายสิทานาโจ และเอาคันเตียนอาลงอีสแกนดีชียาเมดิโรวิมงตะกงไตเนวิซาซาดิสแกนยากูเกย์มิวดาลุมยาวีเตมโรเนตอลันเยปูบองตะเพื่อบมาวันไปสู่ทาบีนาอาจารย์เพื่อบมาสิกังสีบมาเนเซปงเจไตไขมูลูกสองลาจินเลพิฮูเกย์ยูกาเบียดี